ဘာကိုတာဟတ်တော့တယ်ဥမာလူတယောက်ကိုတတ်မယ်သို့မဟုတ်သူများဥစ္စာတစ်ခုကိုခိုးမယ်ဆိုရင်မျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေအုံနောက်တွေတားဖွင့်ရတယ်ဘာဖြစ်လို့လို့ဆိုရင်တော့ဒီအလုတ်မြောက်ဖို့ရတဲ့ကသာမန်ဥရောပရဲ့မျက်စိနားနာရှားကိုအုံနောက်မျိုးမဟုတ်ပဲနဲ့တအားအားသိရတယ်အဲလိုအားသိလိုက်တဲ့အခါကျတော့လုပ်ငန်းလေးအောင်မြင်သွားတာပေါ့ဗျာခိုးတာဆိုရင်လည်းခိုးတာမဟုတ်တတ်တာဆိုရင်လည်းတတ်တာပေါ့အဲ့လိုအောင်မြင်သွားတဲ့အခါကျတော့လုံတော့အားဒီကောင်ပြက်ပါ့ကွာဒီကောင်နဲ့တော့အဲ့လိုအကုသကံလုံတော့ကပြီးတော့လို့မျက်စိအစ်စ်နားအစ်စ်နှာခေါင်းအစ်စ်ရှားအစ်စ်ကိုယ်အစ်စ်အုံနောက်အစ်စ်ဒီတော့ဖြစ်တယ်ဖြစ်ရတယ်ပေါ့ဗျာမခိုးခင်တော့ကမတက်ခင်တော့ကမျက်စိမျိုးဒီတော့မဟုတ်တော့နာမျိုးနာမျိုးရှာမျိုးဘုံမျိုးအုံးတော်မျိုးမဟုတ်တော့ဘူးဗျာအဲ့လိုလှုပ်တဲ့အခါမှာဒီလိုတော့အားထုတ်လဲရတယ်တဲ့မျက်စိနားနာရှာကိုအိုင်နာ6ပါးပေါ့ဗျာအဲ့နဲ့အိုင်နာ6ပါးအစ်စ်ဒီလိုတော့လှုပ်လဲရဟုတ်ပြီလှုပ်ပြီးသွားပြီလှုပ်တဲ့ကံဖြစ်ပြီးသွားပြီဟောဝိဘက်ဖြစ်ပြီဝိဘက်ဖြစ်တဲ့အခါကျတော့ဘယ်လိုဖြစ်လို့ဖြစ်တော့ဒီလိုတော့အဲ့ဒီတော့ကဝိညာဉ်ဖြစ်တယ်လို့ဝိညာဉ်နဲ့ခန္ဓာဖြစ်တယ်လို့အဲ့ဒီဝိညာဉ်မျိုးဒီလိုတော့ဆက်ဖြစ်တယ်ဝိညာဉ်အစ်စ်ပေါ့ဗျာအဲ့ကံလုံးတော့ဝိညာဉ်မျိုးဝိညာဉ်ခန္ဓာလဲတင်ညာခန္ဓာရောတင်ခါလိုက်ခန္ဓာရောဝိညာဉ်နဲ့ခန္ဓာရောဆက်ဖြစ်တယ်ဗျာအဲ့ဖြစ်တာကြတော့မပေါ်လွင်တော့ဘူးဒါကြောင့်သူမြုပ်တဲ့စိတ်အိတ်နေတဲ့စိတ်မသိတဲ့စိတ်ပေါ့ဗျာဖြစ်နေပြီအဲ့မသိတဲ့စိတ်ဖြစ်နေတာတဲမှာဘာပါတယ်လဲလို့ဆိုရင်တော့အဲ့မျက်စိအစ်စ်ဒီကံလုံးနေတော့ကဖြစ်ပေါက်လာတဲ့မျက်စိအစ်စ်နားအစ်စ်နှာအစ်စ်ရှားအစ်စ်ကိုယ်အစ်စ်အုံနောက်အစ်စ်မျိုးလိုဒီတော့ကလည်းမျက်စိနားနာရှားကိုယ်ကြီးဖြစ်နေဗျာဖြစ်နေပြီလို့ဆိုတဲ့အခါကြတော့ဒီလိုကံနဲ့ဝိဘတ်နဲ့အတူတူဖြစ်တာတကယ်တော့ကံနဲ့ဝိဘတ်နဲ့အတူတူဖြစ်တာကိုအပြစ်ဖြစ်တယ်လို့ပြောရတာပေါ့ဗျာအပြစ်ဖြစ်တယ်ဆိုတာကံကအပြစ်ကိုဗျာကံအဲ့ဒီလိုမျိုးလို့ခိုးတယ်လို့တတ်တယ်လို့ဆိုတဲ့ဟာကိုလုတ်ပြီးလို့ဆိုရင်လုတ်တဲ့သူကိုလူတွေကမကြည့်တော့လူတွေကပြစ်ပယ်ခြင်းနေပေါ့ဗျာအဲ့လူတွေကပြစ်ပယ်ခံရတဲ့အရာကိုဒါပြစ်ပယ်တယ်ဆိုတော့ကိရိယာပေါ့ဗျာပြစ်ပယ်လေဆိုတဲ့ကိရိယာကိုနံလို့ခြင်းလို့ရှိရဲ့အပြစ်ဆိုတာရဲ့ရှေ့ကနေပြီးတော့အထည့်ပေးလိုက်တော့အပြစ်လို့ဖြစ်လာတော့ဗျာအပြစ်ကနံဖြစ်သွားပြီပြစ်ပယ်ဆိုတာတော့ကိရိယာပေါ့ဗျာအဲ့တော့အပြစ်ဆိုတာအဲ့ဒီပြောမစလို့လူတွေကအပြစ်ပဲခံရတဲ့လူဖြစ်သွားပြီအဲ့ဒီပါအဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အပြစ်ကိုလုံတုံးကအတိုင်းဖြစ်တာလုံတုံးကမျက်စိမျိုးသူ့မှာမျက်စိဖြစ်လုံးလုံးကနာမျိုးနာမျိုးရှာမျိုးကိုမျိုးအုံနောက်မျိုးသူ့မှာဖြစ်နေတယ်။ဒါကြောင့်မလို့လုံးတဲ့ဟာတော့အပြစ်ဖြစ်လို့မလို့အဲ့ဒီလိုဖြစ်နေတာကြတော့လေအပြစ်ရှိတဲ့သူလို့ဒါဖြစ်နေရတယ်ပြောရမှာပဲ။ဘူးလည်းရှိနေတာပေါ့ဗျာ။အဲ့တော့ပြောမယ်ဆိုရင်ဒီလိုတော့အပြစ်လည်းမသိဘူးညာ။အပြစ်ပဲလို့မသိဘူးလို့ဆိုရင်အပြစ်ဆိုတာဘယ်မှာနေတာတော့ကစိတ်လုံးနေနေတာလားလက်ယုံနေနေတာလားပေါ့ဗျာ။ဘယ်မှာနေမှကိုမသိဘူးအပြစ်က။အဲ့တော့မသိတော့ဘာပြောလို့ဆိုတော့လွဲပြီးပြောတာ။ဘယ်လိုလွဲပြောလို့ဒီတော့ကိုကသူများပြည့်ကြီးခိုးလိုက်တယ်သူများအတက်တားလိုက်တယ်ဆိုရင်ကိုတတ်တာကိုခံရတဲ့သူသိတယ်ကိုခိုးတဲ့သူခံကိုခိုးတာခံရတဲ့သူမှာပြည့်စည်ဆုံးရှုံးတယ်အဲ့ဒီလိုမျိုးလို့ခံရတဲ့သူသိနီကမျိုးခံရတဲ့လူဆုံးရှုံးနီကမျိုးဒီလို့သူပါတစ်ချိန်ချိန်ကြရင်ဆုံးရှုံးမှုသိတဲ့အတိခံရတယ်ဆိုတဲ့ဆုံးရှုံးမှုမျိုးအဲပြည့်စည်အဆုံးရှုံးခံရတဲ့ဆိုတော့ဆုံးရှုံးမှုမျိုးဖြစ်တာကိုအပြည့်ရတယ်လို့သူတို့ကဒီလိုပြောကြတယ်ဗျာအဲ့ဒါအပြည့်လည်းမဟုတ်ဘူးဘယ်နဲ့ကိုကခိုးပါတဲ့ဟာကိုကိုပြည့်စည်ဘယ်လိုလုပ်ဆုံးရှုံးပါတော့ဗျာခိုးခံရတဲ့သူပဲဆုံးရှုံးအောင်ပါပေါ့အခုတော့ခိုးခံရတဲ့သူဆုံးရှုံးတယ်လို့မျိုးတပိတော့ဒီမှာတစ်ချိန်ချင်းကြာရင်ခိုးတဲ့သူဖြစ်တဲ့တပိတော့ဒီမှာပြည့်စည်ဆုံးရှုံးတာကြီးကဆန့်ရောက်လာတယ်လို့သူတို့ကပြောတယ်ဘယ်ပုံမှန်ကြီးဆန့်ရောက်တာလို့ပြောစမ်းမအောင်ဆိုတယ်မပြောတတ်ဘူးဗျာအဲ့တော့အပြစ်ကိုသူတို့မသိဘူးအဲ့လိုမျိုးကိုအပြစ်လို့ထင်တယ်ဗျာတကယ်တော့မဟုတ်ဘူးအဲ့ဒီအပြစ်ကဘာမှမကြည့်ဘူးလို့ပြောချင်တယ်ဗျာဘာလို့လဲဆိုသူပြည်စည်းပြည်စည်းအောင်ကွာနေလှုပ်လိုက်လို့ကိုပြည်စည်းပြည်စည်းခံရတယ်ဆိုရင်ဘာဆန်းနေလဲဗျာတခါပဲပေါ့နော်အဲ့တကယ်လို့သူ့ကိုပြည်စည်းသူပြည်စည်းကိုပြည်စည်းအောင်လှုပ်တော့မျက်စိနားနာရှာကိုမျိုးတွေဒီပြီးတော့လှုပ်ပြီးနောက်ပိုင်းဒီပြီးတော့ဒီမှာလည်းအဲ့ဒီမျက်စိနားနာရှာကိုတွေကပေါက်နေတော့ပြီဆိုရင်နော်အများကြီးဆုံးရှုံးမယ်ဗျာဘာလို့အများကြီးဆုံးရှုံးတာဆိုရင်တော့ဒီလိုလုပ်ငန်းခွေးလုပ်ငန်းဆိုရင်ဒီလိုခွေးဖြစ်တယ်
ီလိုလုပ်ငန်းနတ်လုပ်ငန်းဆိုရင်တော့ဒီလိုနတ်ဖြစ်နေမှာပေါ့နော်ဒီလိုလုပ်ငန်းကမြန်မာလုပ်ငန်းဆိုရင်လည်းဒီလိုမြန်မာဖြစ်နေမှာပေါ့နော်အဲ့လိုပြောမယ်ဆိုရင်အဲ့လိုကြီးဖြစ်နေရတဲ့အဖြစ်ကအတော့ဆူဆူဝါးဝါအတော့ဆူဆူဝါးဝါကိုဒီလိုပြောမယ်ဗျာကဲဒီလိုအရာတစ်ခုကိုကြည့်မယ်အရာတစ်ခုကိုကြည့်မယ်ဆိုတော့အဲ့ဒီအရာတစ်ခုရဲ့အရှိကိုဒီလိုမမြင်ဘူးဘာဖြစ်လို့လဲဆိုတော့ဒီလိုမျက်စိကလူမျက်စိမဟုတ်ဘူးခုနကတခိုးမျက်စိဖြစ်နားလည်းပဲကြားရင်လည်းပဲရိုးရိုးအတန်ကိုရိုးအတန်အတိုင်းမကြားဘူးတခိုးနားနဲ့ကြားတယ်အဲ့လိုနားနှာခေါင်းတွေရောရှာရောကိုယ်ရောအုံနောက်တွေရောလည်းပဲတွေးပြီဆိုရင်တခိုးတွေးတွေးပြီအဲ့တော့အာယုံမြင်တာမှာအာယုံရဲ့အရှိအတိုင်းအာယုံရဲ့ပမာဏမှန်အတိုင်းဒီတော့မမြင်ဘူးဟိုပြောမယ်ဆိုရင်ရှုထောက်ပြောင်းသွားတာဘူးဗျာအစတော့ကတော့လူရှုထောက်ကနေပြီးတော့ခုနလိုတခိုးခိုးလိုက်တဲ့အခါကျတော့သူတခိုးဖြစ်သွားပြီဆိုတော့တခိုးမျက်စိနားနာရှာကိုယ်ကြီးပေါက်နေပြီလို့ဆိုတဲ့အခါကျတော့သူရှုထောက်ကတခိုးရှုထောက်ဖြစ်သွားပြီဆိုတော့မြင်တဲ့အခါမှာတခိုးမြင်တယ်လို့ပဲမြင်ပြီဆိုတော့သူဟာအရှိအတိုင်းမမြင်တော့ဘူးအရှိအတိုင်းမမြင်တော့ဘူးဆိုတာဥပမာလူတစ်ယောက်ကိုမြင်ပြီဆိုရင်သူကမိန်းကလေးတစ်ယောက်ကိုသူမထိန်ချင်ခဲ့တယ်မထိန်ချင်ခဲ့တယ်ဆိုရင်သူမထိန်ချင်တဲ့မျက်စိနားနာရှာကိုအုံနောက်တွေသူဖြစ်နေတယ်ကျင့်တာကတော့ပြီးသွားပြီပြီးသွားတော့ตุ๋มอ่ะไอ้จินน้องอ่ะผิดนี่แหละญสีนานาชาโกนี่ไอ้ตุ๋มอกุผิดนี่ผิดนี่တော့ว่าแม่มาเล็กเตี่ยวเมียนเลยแม่มาเล็กเตี่ยวเมียนเลยဆိုရယ်ဘာဖြစ်လဲဆိုရင်မတိကျင်းစရာလေးလို့သူမြင်မှာじゃเนาะအတော်များများအဲ့လိုမြင်တာလည်းပဲတွေ့ရတယ်လို့ပြောရမှာပေါ့ဗျာတချို့သူများသားများတွေကိုမှားတဲ့မှားတာတစ်ခါတော့ကြူးကြော်ဘူးရယ်နောက်ကိုသူများကိုမြင်လိုက်လို့ရှင်အဲ့လိုမျိုးလို့ဘယ်လိုများခြောက်မလဲဘယ်လိုများဖောက်ပြန်ရမလဲလို့သူတွေးတာပဲဗျာเนาะအဲ့တော့ဘာဖြစ်လဲဆိုတော့သူတွေ့တိုင်းအဲ့လိုမျိုးတွေအာယုန်နေပေါ်မှာပြင်းပါနေရပြီလို့ဆိုတဲ့အခါကျတော့သူဖြင့်စိတ်တွေထပြီပေါ့ဒီလိုမျိုးအာယုန်ကိုတွေ့တဲ့အခါကျသူလုတ်ခဲ့တဲ့အာယုန်မျိုးလို့သူကထင်ပြီးတကလားဟာဒါတော့ငါတော့အကွက်ပဲဆိုတာမျိုးလို့ ਨੇ သူစိတ်ထလာအခုနကတော့မျက်စိပေါက်နားပေါက်နားပေါက်ရှာပေါက်ဦးနှောက်ပေါက်နေတာတွေကအနုတရတွေပါဘာလို့ဆိုတော့ဝိဘတ်တွေပေါ့ဗျာဟုတ်ပြုလို့နေဟာတွေကတော့ဝိသိကမတွေပေါ့ဗျာအခုဝိဘက်ဖြစ်နေတာကအနုတရတွေဗျာဒီအနုတရမျက်စိတွေကနေမျက်စိပေါ်ကမျက်စိနဲ့အာယုန်တွေကိုကြည့်လိုက်တဲ့ခါကျအဲ့ဒီအာယုန်အတိုင်းမမြင်ပဲနဲ့ကိုမြင်ချင်းတို့မြင်ပြီသူလှုပ်ထားတဲ့သူ့မျက်စိအတိုင်းမြင်ပြီပေါ့ဗျာမြင်ပြီဆိုသူစိတ်ထပြီပြောစမ်းအဲ့ဒါပရိယုဌာနာပဲဗျာဗျာကအဲ့တော့ဟာလို့ကိလေသာ၃ခုပါလဲလို့မကြည့်လိုက်ကြသမှဖြစ်ချင်းလို့ပရိယုဌာနာကိလေသာဆိုတာစားစရာကောင်းကောင်းစားခြင်းနဲ့ဆိုလဲပရိယုဌာနာထင်တာဝုဇ္ဇာကောင်းကောင်းဝုချင်လဲပရိယုဌာနာထင်တာပဲဗျာဟာဝုဇ္ဇာဝုချင်ကောင်းကောင်းဝုချင်ရမှာပေါ့လို့ကောင်းကောင်းစားခြင်းရမှာပေါ့လို့ကောင်းကောင်းဝုရမှာခီးရောင်ကလည်းပိုးပြီးတော့ခိုင်းတယ်အသားကလည်းပိုးပြီးတော့ချောတယ်ဝုလို့လည်းပိုးပြီးတော့ခိုင်းခဲ့မှာမှရှိတယ်ဆိုကောင်းတာဝုချင်ရမှာမဟုတ်ဘူးလားဗျာကောင်းတာတော့ဝုချင်မှုဆိုရင်သူကအဘဒါကချုပ်တဲ့နေလို့ပဲဗျာဒါဟုတ်တယ်မလားနော်အဲ့တော့ကောင်းတာဝုချင်ရမှာပေါ့အဲ့ဒီကောင်းတာဝုချင်တာကိုတဏှာနဲ့သူကပြောကြပြန်နေတာဒါတဏှာမဟုတ်ဘူးလို့ဒါဆန္ဒပဲလို့ကောင်းတဲ့ဟာကပူပြီးအတုံးကောင်းတဲ့ဟာပေါ့အတုံးကောင်းတဲ့အတွက်သူကနေဝှချင်တာဆန္ဒပဲလို့ဒါတဏှာမဟုတ်ဘူးလို့အဲအခုနပြောခဲ့တဲ့အနုတရမျက်စိနဲ့မြင်လို့အမြင်မှားပြီးတခါလာသူစိတ်တွေထလာတဲ့ဟာကပါပရိယုဌာနာလို့အဲ့ဒီပရိယုဌာနာမလို့ရမနေနိုင်ပါဘူးအထိသူကဖြစ်လာပြီဆိုတဲ့အခါကျတော့ဩအကြီးကျယ်သူတဏှာဖြစ်လာပြီဆိုရင်အဲထပ်လို့တော့တာလို့အဲ့ဒီကံမျိုးလို့အဲ့ဒီကံမျိုးထပ်လို့တော့အဝိဒိကမဖြစ်တာပေါ့အဲ့တော့ပြောမယ်ဆိုရင်တော့ဒီဝိဒိကမရဲ့အနုတရရဲ့ပရိယုဌာနရဲ့ဒီလူလဲပါနေတာလို့အဲ့တော့ပြောမယ်ဆိုရင်တော့ဒါရီယာတကယ့်ကိုမသိနိုင်တဲ့အရာဟုတ်ကိုမဟုတ်ဘူးတကယ့်ကိုထင်ထင်ရှားရှားနဲ့ဒီသင်္သာမြင်သာရှိရှိကြီးနဲ့သိနိုင်နေတဲ့အရာကိုဘာကြောင့်လို့ဒီလောက်ခက်နေကြရတာလို့ဆိုရင်တော့အတောကရတင်ညာတော်ကြီးကြောက်ခက်နေရတာလို့ဒီလိုလူပြောချင်တယ်ဗျာအဲ့တော့ဒီလိုတော့အဲ့ဒါကြီးကိုအပြည့်တင်နေတာပဲဒီလိုကတော့အပြစ်တင်တာတက်တက်ကိုမလုပ်တဲ့ဟာမလို့တင်တာမဟုတ်ပါဘူးဗျာဒီလိုလေအဲ့ဒီတော်ကြီးတိုးရတာအတော်ကြီးငွေပါတယ်တော်တော်ငင်ခွဲကမှအော်ခဲ့ရတာပါဟုတ်တယ်အတော်ကြီးငွေပါတယ်ဗျာဒီတော့ဝါသနာကိုမပါဘူးအဲ့ဒါကြီးလောက်ရတာပေါ့ဝါသနာမပါဘူးလို့လည်းပဲတို့ကိုဗျာဗာမြန်ပြောခဲ့တုံးလို့တော့တိအောင်ကတော့လုံမကိုင်းသားလို့ငယ်ငယ်ကစိတ်ရှိတယ်ပေါ့ဗျာတောထွက်မှာဖြစ်တဲ့အတွက်ကတော့ဘာခွဲရရင်ညာခွဲရရင်တော့မဖြစ်ဘူးဗျာမဖြစ်ပေမဲ့တို့ကိုဗျာဗာပြောခဲ့တယ်လဲဆိုတာတိဖို့ရမှာတော့
အထောက်ကရတင်ညာတော့ကြည်မှဖြစ်မှာဆိုပြီးလောရတာပေါ့ဗျာဒါပြင်းနေအတော့ကိုပြင်းနေတပြီးတော့အဲ့ဒါမျိုးလောရတာပေါ့ဗျာစိတ်မပါဘူးဗျာစိတ်မပါဘူးဆိုရင်လည်းမလွှဲတာလောရတာပေါ့ဗျာဒါအမြင့်ဆုံးနဲ့မြင်းမရဆုံးပါဘူးခုနအထောက်ကရတင်တမတွေ့ခင်ခုနဥစဉ်ရွတ်တဲ့ဘီယာလာပါကုလားစရာမိတ်ဆရာကြီးအော်ရတာဗျာရှိဖို့မလို့ပြောချင်တာဟုတ်တယ်ဗျာအဲ့ဒါကိုပေးတဲ့သူကတော့တော်တော်စားတိုင်းရှည်ကြီးလောက်ပြီးတော့ဘောမလွှဲအောင်မချော်တော့ပေးခေရှာတာပဲဗျာပေးခေရှာပြီးမှဒီလိုတော့ဘာမှမမသိတာပြီးအောင်ကလည်းပဲဘာမှမမသိနေတာတင်းအောင်ကလည်းသူတို့ကမတတ်တာအဲ့လိုဆိုတော့လေပြီးပြီဗျာရှင်ဘုရားကတော့နောက်ပဲသူတို့ကကောက်ကောက်လိုက်နေကြရတာဆိုတော့ရှင်ဘုရားကတော့အတော့ကိုဆိုးလာပြန်တာလေပြောဘုရားကတော့ဘုန်းကြီးတွေရဲ့အုံနောက်တွေကိုအကုန်ဖောက်ပြီးတော့ကိုပြောမစွေတော့အိမ်သားချင်းနဲ့ထည့်ပြင်နေတာလို့တော့ပြောချင်ပါသူစားပြစ်နေရလို့တော့ပြောစားပြစ်နေရတယ်လို့တော့မပြောချင်ပါဘူးအာတော့ကူမိုက်တယ်ခွန်ကြီးကြီးကအဲ့ဒီခွန်ကြီးကြီးကသူတို့နောက်ကိုလည်းဘယ်သူမှလှန်နိုင်ဘူးညဒီတော့ခွန်ကြီးကြီးကလည်းသဘောကောင်းလိုက်တာပါရှင်ညသူတို့လည်းကြောက်ကြီးသွားတာညတော့ကြောက်ကြီးသွားတာအဲ့လိုလောက်လောက်၆လိုက်တော့မပြေဘူးအမားတော့သူကသဘောကမတင်ဘူးလို့ပြောကြတာကိုလုံးဝလက်ခံတယ်လူကတော့ပြောတာတော့မဟုတ်လောက်ပါဘူးညာဗုဒ္ဓမတင်ယူဆိုတာနောက်သူနောက်သူတွေကနေပြီးတော့အထင်ကြီးပြီးတော့ဖြောင်းရတာ6ရင်6ရင်6ရင်လက်နဲ့တစ်ခုအထင်နဲ့3ရင်3ရင်ဟုတ်တယ်ဗျာဟုတ်တယ်အဲ့တော့သူ့ကိုလက်နဲ့ဖြစ်နေ3ရက်နဲ့ပါမှာတပည့်တော်တို့ဘုန်းကြီးရဲ့ဘဝကြီးကိုလေးစီတာကတော့နောက်ဆုံးလက်နဲ့ကတော့သူပဲဗျာနောက်ဆုံးလက်နဲ့ရဲ့ရှေ့မှာတော့ရှိပါတယ်ခင်အများကြီးပေါ့ဗျာရှင်မောဂလိဗုဒ္ဓတိတ်တာတို့ဘသူတွေပေါ့ဗျာဒါပဋိသဗိဒါမဲ့ရေးတဲ့ပုဂ္ဂိုလ်တွေအဲ့တော့မိလေးသားပညာဝတ္ထုရေးတဲ့ပုံကိုယ်လေးဆက်ရှိပြန်အများကြီးရှိပါလေဒါဟိုခေါရကနိကေရကနောက်ပိုင်းကျနေပေါ့ဗျာအာလို့ဘုဒ္ဓသနာတော်ကြီးကတော့အဖတ်စေလို့မရနိုင်အောင်ကိုဖြစ်သွားပြီပဲလို့အဲ့လိုကိုဒီကနောက်ပိုင်းကျနေလို့ရှင်ထဲမှာလည်းစိတ်မြိုက်ချစ်ထားရည်ရည်စုလောကဆိုရင်ပြဇာတတိခံကားတရားနောက်ကျမှဒီယန္တာငါးအကြောင်းမုတ်ချက်ဘုရားဟောလို့ဟုတ်ပါရဲ့ရောင်းတာလေဟုတ်ပါရဲ့ဗျာတတိခန္ဓာဆိုနှစ်တရားချသွားပြီဟုတ်ပါရဲ့ဗျာတကယ်တော့အလွန်ထင်ရှားတဲ့အရာတွေဖြစ်ပြီမဲ့လေမျက်စိမိတ်ပြီးတော့ရောင်းဟောပါဗျာဟောဗျာဟောကနေပြောလို့မရတာဘလောက်အထိပြောလို့မရလဲဆိုတော့ဒီပြည့်စစ်ချက်တောင်ပြီးကြတယ်ဒါတပြည့်လို့ဝိညာဉ်တိတ်ခါဘုရားမှာတည့်ရပန်းတာလေနာနာတိတ်ခါဘုရားပါပြီဟုတ်ပါဗျာဒါဒီအရာတွေတော်တော်မဟုတ်ဘူးနာနာနဲ့ဟုတ်ပါဗျာရက်စင်စင်ရုပ်စင်စင်ဒူလာအဲ့တော့ဘလုံးမခွဲပြန်လို့တင်ငန်းလျှော့လျှော့ကွာလို့ပြညာယူရတာလို့ပြောတာကိုဘုရားရဲ့ဆက်ရှိတော်မူဟုတ်တယ်ဗျာဆက်ရှိတော်မူတာတော့ပြောမယ်ဆိုရင်တော့တပည့်တော်တို့ပြောတတ်တယ်လို့ပြောရမယ်ဆိုရင်သူဘာသာရေးဆိုရတာကိုလည်းကွာ religion တွေပါ religion ဆိုတာကိုအင်္ဂလိပ်လိုအနက်ပိပိတတပြီးတော့ကိုယ်ကိုစင်စင်မသိပါဘူးဒါပေမဲ့တပည့်တော်တော့အဓိပ္ပာယ်နဲ့ကဘယ်လိုမြင်လဲဆိုreligion ဆိုတာယုံကြည်မှုဆောက်တဲ့ဟာလေငါတို့ဒေရဝါဒဗုဒ္ဓဘာသာလဲယုံကြည်မှုဆောက်တာယုံကြည်မှုဟာတိတ်အပြည့်ကြီးတယ်ပြီးတော့အဲ့လိုကိုမြင်တော့တယ်အကျိုးနည်းတယ်လို့တောင်မပြောချင်ဘူးအကျိုးနည်းတယ်ဆိုနည်းနည်းတော့အကျိုးရှိသေးတယ်ဆိုတဲ့အဓိပ္ပာယ်ရှိတာပေါ့ဗျာတိတ်အပြည့်ကြီးတယ်ယုံကြည်မှုဟာဘာဖြစ်လို့လဲဆိုရင်ကမ္ဘာပညာရှင်တွေပြောကြတယ်လူတွေအတွေ့ပြင်းတယ်အတွေ့ပြင်းတယ်ပြင်းမှာပေါ့ယုံကြည်မှုကတွေးတာကိုစီးဆုထားတဲ့ဖြစ်စဉ်ယုံကြည်မှုများဖြစ်ပြီးဆိုရင်ဘာမှမတွေးနိုင်တော့ဘူးဒီလိုထောင်တဲ့မွတ်စလင်တယောက်နဲ့အတူမရဘူးအဲ့ဒီမွတ်စလင်ကပြောတယ်အတူကဘာပြောလဲဆိုတော့သူတို့ဒီတစ်ပင်ရဲ့အရွက်ကလေးတစ်ရွက်လှုပ်တာတောင်မှသူတို့ဘုရားသခင်ရဲ့အလိုတော်မပါဘဲနဲ့မလှုပ်နိုင်ဘူးလို့သူတို့ရဲ့ကိုယ်တိုင်ကနေပြောသူတို့ပြောထားတယ်အဲ့တော့ဘွာလို့တစ်ပင်တစ်ပင်ရဲ့အရွက်ကလေးလှုပ်တာတော့ကရသခင်ရဲ့အလိုတော်မပါဘဲနဲ့မလှုပ်နိုင်တော့ဘူးဆိုရင်ဒီတစ်ပင်ဘာကြောင့်လှုပ်တာလဲလို့မင်းပဲလို့လို့ပြေးမယ်လို့ဘယ်လီတိုက်လို့လှုပ်တာလားငလျင်လို့လို့လှုပ်တာလားသို့မဟုတ်တခြားအကောင်ကလောင်နေတက်နေမြန်နေလို့လှုပ်တာလားလို့ဆိုတာမင်းပဲလို့လို့ပြီးတော့မယ်လို့တကယ်တော့ဒါတို့ကတွေးရမှာလို့ဒီပင်လှုပ်တယ်ဘာကြောင့်လှုပ်တာလေတိုက်လို့လှုပ်တာလားဒါအကောင်ကလောင်တက်လို့လှုပ်တာလားသို့မဟုတ်မြေကြီးကလှုပ်လို့လှုပ်တာလားတွေးရမှာဘောလို့အခုမင်းတို့ဘုရားသခင်ရဲ့အလိုတော်မှာပါပဲနဲ့မလုံနိုင်ဘူးဆိုရင်မင်းပဲလုပ်ပြီးတော့ပါအဲ့တော့ဒီယုံကြည်မှုဟာအတိညာဖြစ်ဖို့ရံကိုအလွန်တားပြည့်တဲ့အရာပဲ
အဲ့တော့ဘုရားကလည်းပဲဒီယုံကြည်မှုကိုဒါမှန်ကန်တဲ့အရာတစ်ခုဖြစ်နေမယူဆဖို့ရံအတွက်အချိန်ဘုန်းဘုရားကပြောခဲ့တယ်ပြောခဲ့ပြီမလို့ကမေသကံကို၎င်းကာမပလင်းသကံကျိုးကို၎င်းတတဟိဒွါယုံကြည်ပါကုန်ပြီဖြစ်၍ဒေဝပူဇေမလူသားမှာလည်းပူဇော်ပါတယ်နဲ့ရှေ့ကနေပြီးမလွဲချော်သွားအောင်ကိုချပေးနေဘုရားအလူတန်းလေးလုပ်ရင်ပေါ့ဗျာတို့ဟာတို့လူသားရဲ့ခရော့ကမယ်ဖြစ်ပါမစို့လို့အဖိုးကြီးမပင်တာပဲနဲ့ဘုန်းကြီးပင်ရင်ဘုန်းကြီးပင်တာမဟုတ်ပဲနဲ့အကြောင်းကြားတာလောက်ဖြစ်နေတော့ဘုန်းကြီးကနေပြီးသူ့ကိစ္စကိုမလာသလိုမျိုးလို့လွှဲချော်မှာစိုးလို့ဒုမို့သမတတယောက်ကျန်းကျင်နေဆိုရင်သူကျန်းကျင်တာကတကယ်ထိမိတဲ့အပိုင်းအရာကနေချော်သွားမှာဆိုရင်လို့တကယ်ပညာရှိနေတဲ့တရားသူကြီးချုပ်တို့ဘာလို့ကနေပြီးတော့အဲသူ့ကိုတခါကျန်းကျင်သွားကိုအရှက်နေချပေးရတာမျိုးလို့ပေါ့ဗျာဒီလိုတော့လူလာတန်းတာလည်းပဲအဲမလူတာမတန်းတာလို့ရှိရင်လွှဲချော်ပြီးခါကနေမှာဆိုရင်လို့ဆိုပြီးတော့ရှိရနေချပေးလွဲချော်နေမှာဆိုရင်လို့ချပေးမှာလွဲချော်ကြီးချပေးတာပဲတို့ရတယ်ကာမင်းသာကံကုန်၎င်းကာမပလင်းသာကံကြိုလာတတဟိတွာယုံကြည်ပါဟုသည်ဖြစ်ဘယ်လိုယုံတာတုံးလို့ပြီးတော့ကံဆိုတာအကျိုးပေးတာအမှန်ပဲกว่าလို့ယုံပါတယ်ဒါပြန်ကာမဖလာကိုဘယ်လိုလုပ်ယုံမှာလဲဟောဒီကာမဖလာဆိုတာဘာဘာကာမမလုပ်ခဲနဲ့ဖြစ်တာမဟုတ်ဘူးกว่าကံလုံးလို့ဖြစ်တာလို့ယုံပါတယ်ဒါအများကြီးဖြင့်ဒိဋ္ဌိတွေဒီအများကြီးယုံတာပေါ့ဒီလိုဘုရားဘာသာယုံနေဆိုတာဘာပါပဲလို့ပြောဒိဋ္ဌိတွေကတကယ်ကိုအသက်ပေးပြီးတော့ကိုယုံတာတော့အဲ့လိုဆိုရင်အယုံချင်းပြိုင်ရမယ်ဆိုရင်တို့ကတော့တအားမှလို့ပြောနေတယ်ဘယ်ခရိယာနေဘလောက်ဘလောက်ယုံနေလဲဗျာတို့ဘုရားသခင်တမင်းလေးတလုံးစားပါမယ်ဆိုရင်တော့ပါပဲဘုရားသခင်ကြည်သူတော်ဆိုပြီးတင်ပြီးတကလားတို့စားကြရတယ်ဘလောက်ယုံထားတယ်လူတယောက်နဲ့တယောက်နှုတ်ဆက်တယ်အာ good morning ဆိုပြီးတော့နှုတ်ဆက်တယ်မနေ့ကဒါပါတို့ဘုရားသခင်အယုံနဲ့နှုတ်ဆက်တာနှုတ်ဆက်မကြီးရဲ့အရှိကဘုရားသခင်ရဲ့ကြည်သူတော်ကဆောင်မမှုတွေကိုရရှိပြီးတကလားကောင်းမွန်တဲ့မနေ့ခင်ဖြစ်ပါသေးလို့ဆိုတာမျိုးအရှိကြီးလို့ပြောတယ်ခါကအဲ့ဒါကိုအခုကြမှာအတူချုပ်ပြီးတော့ good morning လို့ဖြစ်သွားတာတဲ့အခုကြတော့ good တော်မှာပါတော့ morning နဲ့ဆိုတာမျိုးလို့ဖြစ်နေပြီလို့ဆိုတာဟုတ်တရားတော့ခါနော်ပြင်ပြတော့အမေရိကန်ဆို hi လို့ morning လို့ဖြစ်တယ် morning လို့ဖြစ်သွားတယ်အဲကြီးတော့အောင်ခင်ဗျာတို့ပဲလူတွေပဲတောင်းပြတာဖြစ်သွားပြီလားခင်ဗျာအဲ့တော့ဆိုလိုတာကတော့သူတို့ဘလောက်ယုံနေလဲဘယ်တားယုံနေတာပေါ့နော်အခုဒီနေ့ဒီနေ့ဘုရားဖြစ်တဲ့နိုင်ငံနေပေါ့နော်သိယုံတာလို့ကြားဘူးလေအဲဒီဖင်လန်တို့ဘာလို့ဆိုတာဒီပေါ့အခုဆိုရင်တော့ဘာသာမဲ့တွေဟာအဲဒီ60ကျော်ဖင်လန်ကမပေါ်လွှမ်းမိုးသွား60ရာခိုင်နှုန်းလောက်တော့ဘာသာမဲ့တွေ60ရာခိုင်နှုန်းလောက်ရှိ60ရာခိုင်နှုန်းလောက်ကဲကြီးသောမောင်းတော့ဗျာဒါတားဖြစ်သွားပြီဗျာဒီဘာသာမဲ့တွေနော်သိယုံတဲ့သူကယုံတဲ့အတိုင်းမဖြစ်လာတော့ဘူးဆိုတော့သိယုံမဲ့သွားတာလို့ပြောနော်တဲ့ယုံမဲ့သွားတော့သူတို့ဘာသာမဲ့လုံးလိုက်ကြတော့ဒါလို့ပြောတာပေါ့ဗျာအဲ့တော့အာလို့ဒီဘာသာတရားဆိုတာကြီးကယုံကြည်မှုကိုအလှတရားဖြစ်နေကူးခွေတဲ့ဘာသာပဲလို့ဟောအနုပညာဆိုတာခံစားမှုကအလှပဲတရားတရားဆိုတာအဲတိကျမှုကအလှပဲ ਨੇ အဲ့လိုဘာသာတရားဆိုတာဟာယုံကြည်မှုကအလှပဲ ਨੇ ပြောနေတာပေါ့ဗျာယုံကြည်မှုအတွင်းတာပဲဗျာဘာသာတရားကြီးယုံကြည်မှုသွင်းတာလို့ဆိုတော့ဘုရားကိုယုံအဲဘုရားနေပြီးတော့ဖခင်ခဲ့တယ်ဆိုတာယုံအစရှိပြီသူတို့ကလည်းပဲသူတို့ဘုရားကိုတားယုံခိုင်းတာဆိုတော့အဲ့တော့မွေးကလေးကသွင်းလာခဲ့တာဆိုတော့သူတို့လည်းယုံသားပြီလို့ဆိုတော့ဘာမှမစဉ်းစားတော့ဖြစ်သမျှအကုန်လုံးဘုရားကကြည့်တယ်ပဲဘုရားရဲ့အလိုဆန္ဒနဲ့ပဲအဲ့လိုပဲဒီတော့နဲ့တွေ့ရတယ်ဆိုတဲ့မွတ်စလင်ကဘုရားတို့တော့မိမှာလားဘကိုးမှာသူမိမှာလေဒုတိယမိမှာလေဟာအဲသူ့ပထမမိမရှိတယ်ဆိုတာသိပြီးတော့ဖတ်ပြီးဖတ်ပြီးတော့သူ့ထက်သူ့ကိုလောက်အောင်ထပ်မပြေးနိုင်တော့ဘူးလို့သိတဲ့ခါကျဘကိုးလာပြီးတော့ဗေဒိလရှင်လောက်တာပြောနောက်တော့အဲ့ဒီသတင်းရတဲ့ခါကျအဲ့ဗေဒိလရှင်သွားဆွဲတာပေါ့သူမိမဆိုပြီးတော့သွားဆွဲတော့ဘာသာပြည့်အနေနဲ့နေဘာတွေနဲ့ပုံမတွေကိုအများကြီးနဲ့နှစ်ပေါင်း50လောက်ကျသွားတယ်သူကဟောအဲ့တော့သူကဘာလုပ်လို့လဲနော်ဓာတုထောင်ကျနေတာဟာသူ့တတိအဲသိမ်းမောများစွာချမ်းသာတဲ့တတိပေါ့ဗျာရသော်ဆိုတာသိမ်းမောင်းသိမ်းချီပြီးချမ်းသာမယ်တထေးပေါ့အဲ့တော့ तू ကဘာဖြစ်တော့ပြောအဲ့တော့တထေးကနေပြီးတော့ဥကင်ညွန့်တို့ဘယ်သူတို့ဆိုတာအိတ်ထဲထဲထားတာပေါ့ဗျာဥထွန်းကြီးဆိုတာသူ့အိတ်ထဲမှာထိတာပြောအောင်ပါဒါအဲ့တော့ဒီလိုထောင်ကြဖို့ဆိုတာသူဘယ်လိုကညှော်မှန်းလို့မရတာထောင်ကြပြီဆိုတဲ့အခါကျတော့တအားသူစိတ်ထက်ကြတာပေါ့အဲ့တော့ဘုရားသခင်စီကိုထူတော်ရတာများမျက်ရည်တောက်တောက်ကြတာအကြိမ်ကြိမ်လို့ပြောတယ်ဗ
ဘလောက်မျက်ရည်တောက်တော့ကြောက်ငိုပြီးတော့ဖျားကြီးတောက်တော့ထောက်ကြတာတော့ထောက်ကြတာပဲလူမလို့ဘူးပေါ့အဲ့တော့သူစဉ်းစားတယ်ပဲဘုရားတခင်ဆိုတာတကယ်ရှိတာမဟုတ်လေလားပေါ့ဗျာပြီးတော့တိရွက်ကလေးလှုပ်တာတော့မှဘုရားတခင်အလိုတော်မပါပဲနဲ့မလှုပ်နိုင်ဘူးလို့အတင်ကြခံထားရတဲ့သူကကိုယ်တော်ကျန်တဝက်တစ်ပြက်အထိရထားတဲ့သူငယ်တော့ပေါ့နော်အဲ့ဒီသူကဘုရားတခင်ဆိုတာတကယ်မှရှိသေးတော့ရဲ့လားငါဒီလောက်တောင်းနေတာကြီး तू မကြောက်ဘူးဆိုတာဖြစ်နိုင်ဘူးပေါ့အဲ့တော့ तू မကယ်ရင်တော့ငါငါကယ်ရပါပဲပေါ့ငါငါကယ်ရပါပဲဆိုသူပဲဆန်ရှိတယ်လေပဲဆန်ရှိတာဆိုတော့အဲတိမ်ပေါင်း300လောက်ပေးလိုက်တယ်ဆိုရင်အစ်စိတ်ထောင်ကနေလွတ်ရတော့ရောက်သွားတော့ပေါ့ဗျာတဝဲထောင်ကိုပြောင်းလိုက်တယ်သူကအဲတဝဲထောင်ပြောင်းတဲ့အခါကျတော့သူဟာကိန်းကအကိုက်ဗျာတဝဲရောက်တဲ့အခါကျတော့တထောင်လုံးကို तू ဝယ်ပြစ်လိုက်တယ်လို့ပြောရမှာအကုန်လုံးတခါတဲ့အကောင်းစားကြက်သားတွေဝက်သားတွေကျွေးရင်းသားတွေပေါ့ဗျာလုံးဝသူဩစာကတ်ကုန်တော့အဲရံကောင်မိမတွေခေါ်အိမ်တလုံးနဲ့နေအဲ့ဒါလိုပေါ့ဗျာတောထဲမှာသွားပြီးတခါတောင်းရခုတ်အဲ့မှာမြေလွတ်တရားလည်းရှိတာဆိုတော့ဧကဝေါများစွာပြောမစွန်းတော့ဧကထောင်းချီပြီးတော့တောင်းသူပြည့်ဘာလဲဟိုရောဟာချံလုံးပြရအတွက်ခုတ်နိုင်ပြည့်တယ်ဘယ်လိုပြောတယ်ဗျာဟုတ်နောက်ဆုံးကြတော့မကြိုက်တဲ့သူတယောက်ယောက်ကနေပြီးတော့ဘယ်လိုဖြစ်လိုက်တာနဲ့စာပြစ်လိုက်တာနဲ့ထောင်ပန်လဲပြုတ်သူလဲပူတာကိုထောင်ရောက်ပေါ့ဗျာဟုတ်အပြုတ်သွားတဲ့ထောင်ပန်ကိုသူ့မန်နေဂျာခန့်ထားတယ်ဗျာသူကနေပြီးတော့သူ့အမြင်ဘက်ကအလို့ရုံမှာမန်နေဂျာခန့်ထားတယ်ထောင်ပန်လောက်ရတယ်တောင်းမှာမန်နေဂျာလောက်ရတာအကောင်းကြီးလို့ပြောရမှာပေါ့ဗျာဒါအဲ့တော့ဆိုလိုတာကတော့ပူတာကိုကြတော့လဲအဲ့ဒီစာလာမယ်ခင်းတာပဲအဲ့ဒါလိုရဲ့ရံကောင်မိမတွေခေါင်းအိမ်တလုံးအိမ်တစ်ဆောင်မိသားပြောင်းနေထားအဲ့ဘေတာတူးနေအဲ့လိုညဉ့်ကြိုင်းမှုလို့ပါလို့ဆိုတာလေအိတ်ထဲထဲထားအဲတခါစာပြစ်လိုက်တဲ့အခါကျတော့အဲ့ဒီကနေခါပြန်ရွေ့လာပြန်လာပြန်မြကြီးနားထောင်ရောက်လာတယ်ပေါ့နော်မြကြီးနားထောင်ရောက်လာတော့ဘူဂျုခင်ညွန့်ရဲ့တူလို့တဲ့တူတယောက်ကလည်းထောင်ကျနေတာဆိုတော့အဲ့ဒီသူကနည်းနည်းသွားဆရာပေါ်ဆိုတော့စာသဘာပေးတယ်မှာပေါ့နော်အဲ့ဒီမှာသူစာဖတ်တော့သူကအင်္ဂလိပ်ကောင်းတယ်ခဏကလားပေါ့နော်အဲသူရင်းကိုဖတ်တယ်ရာအမေရိကန်ကအင်္ဂလန်ကပါပဲသူဝရင်းနေကိုပူဇင်တရားတွေကိုပို့ချပေးနေတဲ့ကျောင်းပေါင်းထောင်ချီးပြီးရှိတဲ့လူတယောက်ရဲ့စာအုပ်တွေကိုသူဖတ်တယ်ဗျာအဲ့ဒီဟာဘက်တို့ကလူတို့ဟိုတဲ့စာအုပ်တွေပေါ့ဗျာအဲ့ဒါတွေကိုဗမာပြည်မှာသူအတိဆုံးလို့ကိုသူပြောတော့တာဗျာနောက်ပိုင်းတော့အဲဒီပြီးတော့နည်းလည်းတွေ့တယ်ဒီလိုလိုအဆောင်မဲ့လည်းရောက်လာပေါ့ဗျာရောက်လာဆိုတော့သူနည်းနည်းအေးဆေးစကားပြောရတာပေါ့ဒီနေ့ဟို2နာရီလောက်2နာရီလောက်စကားပြောကြတယ်အဒီဘုရုပ်ခင်ညွှန်ရဲ့2ရဲ့2ရဲ့တပြီတော့ရပေါ့ဗျာအဲတပြီတော့ပြောလိုက်တဲ့ဟာတွေဟာသူ့ဟိုထဲထဲပါတဲ့ဟာကြီးတွေဖြစ်နေတယ်ပေါ့ဗျာဟာဟာနဲ့သူနေတာပဲပြောတာဒါတော့ဒီတော့နည်းနည်းသူအထင်ကြီးသွားတာပေါ့လေဒါပေမဲ့ဘာသာတော့မပြောပါဘူးသူ့ဘာသာသူပါပဲကျောင်းလို့မလို့ပါဆန်းလို့ပါတော့ဟုတ်မလို့ပါဘူးဥပမာတိုင်းဖြစ်ထားတယ်ဟုတ်ပါတယ်ကျောင်းလို့လည်းမရဘူးလေဘာလို့ကျွန်တော်စီးပွားတွေဥစ္စာတွေအစားအသောက်တွေနဲ့တော့ချုပ်ထားတာပေါ့ဗျာဘယ်မှမပြောင်းပါဘူးဒီဆရာဦးသိထက်နဲ့ဟိုမှာ3နှစ်လောက်သွားကြည့်ပြန်ပြီ။ဟုတ်ပါရဲ့။ဘယ်နေ့ဘုရားဘာသာသူ။ဆရာပြောတာ။အာရှသားလို့ယူထားတာမဟုတ်ဘူး။ဘုရောပိုင်။အာရှသားကငါတပြားနဲ့မတူဘူးလို့ထပေါ်တယ်။အခုမူစတင်ကနေပြီးတော့ဘုရားဘာသာဖြစ်တဲ့ဘုရားတရားတော်ကိုကြည့်ပြီးဆို။ငါဘုရားဘာသာဖြစ်ပြီးဆိုထပေါ်။ဟုတ်ပါရဲ့။သူ့ဘာ။ကိုမကသူ့ဝင်ကျင်နဲ့ဘာမှပြည်ပေးတာ။ဒါပေမဲ့ तू ကြင့်နေတာကဘုရားတရားတော်နည်းအဲ့ဟာဝင်ကျင်သွားတာအထုပ်ပါဗျာဥပ္ပိတ္တနေသွားတာလေအဲ့တိုင်းလောက်သွားတာပဲမဟုတ်လားအဲ့တိုင်းပဲနေသွားတာဘာမှမကြည့်ကြဘူးဆိုင်းလို့ကဘာမှပြောင်းအထက်ကသူ့ရစီကြောင်းတော့ဟုတ်ပါရဲ့ဗျာအတိအပြောင်းပြီလို့ဆိုရင်တော့ဒါပြောင်းသွားကြရမှာပဲပေါ့ဗျာနာမည်ပြောင်းတာကဒါလူအလုပ်မှာမဟုတ်တာပဲအခုအဲ့ဒီဟာဒီလိုဆွေးနွေးနေတာဒီမဇ္ဈိမပညာရဲ့ဒီစာသင်္မာလားပညာသင်္မာလားကိုရင်ကျဲတယ်မှာစာတယ်မှာအတိတ်ကိုနာသူများတွေတင်သွားတာအာဇာမမြို့တက်ခင်ကသူ့အတက်ကိုမတားအောင်ဘူးသူ့ဥစားမခိုးအောင်ဘူးဒီကလေးတွေမခိုးဘူးဟုတ်ပါပါအမိုက်မပြစ်ဘူးဟုတ်ပါဗျာမပြစ်ကောင်းဘူးလို့ကိုလုံးဝယုံကြည်ပြီးကားဝတ်တဲ့ကဘာပတ်ဆိုတဲ့ကိစ္စဒီပြောတော့အကျင့်ပါလားဩဟုတ်လားဘာဒီပါလဲဒါသူ့နိုင်ငံကထုတ်ထားတဲ့စီကံကိုဟုတ်ပါသူလမ်းမောင်းမောင်းဒါလို့ဆိုရင်သူကဒါကိုလုတ်ကလို့ပါတော်ဗျာမလို့လည်းတင်းကုန်ကြပါပဲဆိုတော့ဒီသမတအရင်သမတက
ပန်ကားလေးချော့သွင်းလို့ပါတီကသူတို့ကြိုက်တဲ့ပါတီပေါ့ဒီရောဒါပေမဲ့အများစုကဒီသမတကိုတင်လိုက်တဲ့ခါကျဒီသမတကမီးတွေချော့သွင်းမှာလို့သူရောမှမီးတွေချော့တယ်။ဒါကျွန်တော်ပါတီကသမတလို့တို့နိုင်ငံပြည်သူအများစုကတင်ထားတယ်။သူကသမတလက်အောက်မှာနေရင်သမတမိန့်ကိုနာခံရမယ်။နိုင်တာမယ်။အဲ့ဒါကြောင့်ပိတ်ကိုပိတ်ပြန်ဟုတ်ပါတယ်ဗျာတကယ်တော့မင်းလည်းမင်းငါနာခံမယ်ငါအဲ့ဒါကြမင်းနာခံပြီးရောအဲ့လိုပြန်လာနာခံနေကြတော့ပဲဟုတ်ပါတယ်ဗျာသူတို့ကတော့ပြောပြစင်တော့ဟိုလူရင်ကျေးမှုအတော်ရပါတယ်ဆိုတော့ရည်ကျေးမှုစစ်စစ်ကတော့သူတို့တင်တာမှန်မယ်စာစစ်စစ်ကတော့ဒီလိုရှိရစာပဲရည်ကျေးတာမြင်ကျေးမှုတကယ်တော့အဲ့ဒီကျေးမှုတွေသူတို့ရနေကြတာမှန်ပါတယ်အဲ့ဒီရင်ကျေးမှုရဲ့တဒ္ဒနာပေါ့ဗျာအင်းရင်ကျေးတယ်ဆိုတာရင်ကျေးရခြင်းအကြောင်းအမြင်ရှိရမှာမဟုတ်လားဒသနာရှိရမှာပေါ့အဲ့ဒသနာတို့မရဘူးခင်ဗျာဒီမှာအဲ့ဒသနာဒီလိုတာလိုတာပဲခင်ဗျာတို့ရဖို့ပေါ့ခင်ဗျာဟုတ်ပါဘူးဒီလိုပုံလေးဥစဉ်ဖြစ်ပြီဦးတကယ်ဖြစ်ကြပါလို့ဒီလိုမြင်နေခင်ဗျာဟုတ်ပါဘူးဒါမှမဟုတ်ဒီလိုကလူလားမမြောက်ဘူးလို့ပြောကြတယ်ခင်ဗျာဒီလိုလည်းပဲသိမကြခင်သိကြရတော့မှာပေါ့ခင်ဗျာနောက်၄၅၀နှစ်ပေါ့အများဆုံးပဲပေါ့နော်အဲ့လူလောက်ဆိုတော့အဲ့ကတို့ကလည်းဘာမှဟုတ်ဟာလည်းတတ်တဲ့သူကြောင့်နဲ့သူလည်းမဟုတ်ဘူးလို့ဒါတို့လို့မှမဟုတ်ဘူးအဲဒါနောက်သူတွေလွတ်ကြပါလို့ပြီးတော့အဲ့လိုမြင်တယ်ဗျဒီသဒ္ဒနာကိုပဲနောက်သူတွေကိုပေးခဲ့ရမယ်လို့အဲ့သူတွေလွတ်ကြလိမ့်မယ်လို့အဲ့လိုမြင်တယ်ဗျအဲရှင်များတို့လွတ်ကြပါဗျာရှင်များတို့ပေါ့ပေါ့မြောင်းတာရှိတာပဲအမေရိကန်တွေရောက်ရောက်တာပဲရောက်ရောက်လို့တွင်တော့ပေါက်တာပဲရှိရဲ့နောက်တော့မပြောက်ဘူးဒီတိုင်းပဲအေးအဲ့ဒါကလည်းရှိရင်သွားတယ်ပဲကူလည်းကားစီမှကားတယ်မှဒီရောက်တယ်ဟုတ်လားတော်တယ်ရောပေါ့ရောပေါ့တာမြောက်တာမမြောက်ဘူးကားနဲ့မြောက်တာဟုတ်ပြီ။ဒါနောက်ကသင်္ကာရဥပဒေလာအောင်ပါ။သူဟိုပြန်ရွှေ့တယ်။ပြန်ရောက်။ဟိုအရင်ကြောင်းသူတို့ကြောင်း။သူတို့ကြောင်းသူတို့သိမ်းထားလို့ရှိနေတယ်ဗျာ။ဒီလိုလည်းမြောက်။ရပါလိမ့်။ဒီမှာဘယ်ရတော့ပြောတယ်လို့ပြောတာဗျာ။ဝန်ကြီးချိန်တောင်းလုပ်ပြီးတော့ပြေးမှာပါလို့ဆိုတာမျိုးလို့ကြောင်းလုပ်ပြီးမှာပါလို့ပြောတယ်လို့ပြောတာ။ဒါကကိုနေနိုင်တာတပိုင်းကိုယ်တော်ကလည်းပြင်းချင်းဆုံးနေတာလည်းငယ်ထက်တယ်။ဟုတ်ပါဗျာ။အဲဒါပေမဲ့ရန်ကုန်တော့မနေချင်တော့ဘူးခင်ဗျာဒီတော့။ဟုတ်ပြီရန်ကုန်လို့ထင်လို့ရန်ကုန်ပဲ။ရန်ကုန်ကိုချန်ခတ်ထားရတဲ့ကတော့အဲ့ဒီတောကျောင်းကတောကျောင်းဖြစ်သွား။အဲတောကျောင်းမဟုတ်လို့ဟုတ်လို့ဆိုတာတော့လာတယ်ကြည့်တယ်စိတ်ကြီးပါလေခါ။လူတဲ့မဟုတ်ဘူးကတော့မကွေတဲ့တနည်းပါပြစ်လာပြစ်မြို့ပြင်ကတော့တကယ်ကြိုက်တာ။ဟုတ်တယ်တကယ်။ဒါပေမဲ့ဒီဟာကျတော့လည်းနည်းနည်းကဲကဲမြန်မြန်စီဒါကိုလည်းပြောပါဗျာအစလာပါဟုတ်ပြီးတော့အစလာတော့ပြီးတော့လည်းချင်ပါပြီးတော့အစလာတော့ဘိုးဆိုးတယ်ချမ်းပန်းရှင်ကိုယ်တိုင်ကောင်းမောင်းပြီးတော့လိုက်ပို့တာလမ်းတွဲတော့အခုပဲရောက်သွားတယ်သူ့ကျန်တော့သူ့သွားတာသူ့လာတာအဲရောက်အဲလို့ဆိုတော့ဟဲ့ငါနေရာမှာဟုတ်မှဟုတ်လားဟာလို့ချမ်းရှင်ကတော့သူ့ချမ်းကိုမတည်ဘူးလို့ဆိုတော့လို့ပြီးတော့ဖြစ်တယ်ဒီရောက်သွားတဲ့ခါကျတော့လေဟိဒါလေးကတော့မဆိုးဘူးဟာလို့အေးရောဒီနေရာရောက်ပါရင်မဆိုးဘူးဟာတာတခုပဲဆိုးတာနေရာလေးရောက်တော့ဟာပြတ်တာရပါလားတန်းတွေ့တယ်ဒီဟုတ်ပါဒီချီဝေးကလည်းအဲ့လိုပဲမြင်ပါလားဗျာဒါလေးရောက်တယ်ဒါလေးရောက်လို့ဆိုဘူးဟုတ်တယ်မရောက်ခင်လေးဆိုးတယ်ဟုတ်တယ်မရောက်ခင်ဒါလည်းအဆအဲ့တော့မရောက်ခင်လူတွေအတွက်တော့ဆိုးရဆိုးတယ်ဟုတ်ဆက်ပါဘာအမြဲနေရလို့မဟုတ်ပါနဲ့အမြဲလာမယ်လို့ကျွန်တော်အမြဲဆိုးနေမှာအမြဲတော့လဲမလာကြနဲ့ပေါ့ဗျာဒါတော့လည်းမဟုတ်သေးဘူးဒီလိုလည်းပဲဘယ်သူမှမမြောက်သေးဘူးပြောပြောသူတို့ကဒီဒီသက်ဆွဲနေလို့ဆိုတော့မတ်တက်လေးထနိုင်လဲမနေဘူးဆိုပြီးဒါအောင်မှာဟုတ်ပါရဲ့လာတော့လေအဲ့လိုပဲအားလည်းအလဲအောင်တော့ငါသိပြီးတော့ရောက်ပြရတော့အဲဒီလိုရဲ့စာရေးရတာကိုကိုလည်းစာမရေးတတ်ပါဘူးဒါမရေးတတ်ပေမဲ့စာရေးရတာကိုပို့ပြီးတော့သဘောကျတယ်သဘောကျတယ်ဆိုတော့အကြောင်းအရာကိုကသိနေတယ်ဆိုတော့အဲ့ဒီအကြောင်းအရာကိုရေးတာပေါ့ဗျာပုံစံတော့တဲမပါဘူးပေါ့ပုံစံမပါတဲ့အတွက်တော့လည်းပဲဒီစာတိတ်မမြောက်ဘူးပေါ့ဗျာအဲ့လိုမြောက်ပြီးတော့ဖွဲ့တယ်ပါပဲအကြောင်းအရာတော့မှန်တယ်။အကြောင်းအရာဒီကပဲ။ဒီလိုလေအဖွဲ့နဲ့ပြီးတယ်။ဒါဘုန်းကြီးတို့စာချာတော့ကအထိပဲပြောလိုက်သလိုပြောလိုက်တာပဲ။ဒါကဒီလိုတဲ့ပုံမှန်တကယ်ရလို့လည်းဒီကြိုက်ပဲ။ဘာပြောချင်တာ။အဲဒီလိုဟိုဒီကြီးနာဘန်တကဥဒင်းမြင့်ဆိုတဲ့လူကြောက်တာ။ဟုတ်ပြီ။တွေ့တယ်။အဲအဲ့ဒါအဲ့လိုပဲဘသူစာရေးတာလေးများဘလောက်ကောင်းတယ်လဲနွဲ့နွဲ့လေးပျော့ပျော့လေးပေါ့ဗျာ။ကိုညာအဲ့လိုရေးသားမှာတော့ငါတော့မလုပ်တတ်တာလို့ဆိုတာပြောပါရစေ။ဒီစီယောကထားလို့လဲဆိုတော့ဥစ္စာကဖာပြောဦးရဲ့ဒီကစေတော့တာပေါ့။ဒီလိုစီရဲ့ငါးကောင်းနေတော့ပြောတာလေ။ငါးပြောတာမကောင်းဘူး။ဟုတ်ပါဗျာဒါပဲ
ဟုတ်ပါမနာဝန်တိုင်းပြောတာပါနာမည်တောင်တိုင်းခေါ်လို့ရှင်ဆရာကြားတယ်လို့ပြားပြောလို့ကြားဟုတ်ပါခင်ဗျာဒီတော့အဲ့ဒါလေလုံတတ်တဲ့ပညာမရှိကြဘူးလုံတတ်တဲ့ပညာရှိရတယ်ကြားတယ်တောင်းရမယ်အဲ့ဒါလေဗာလေဦးစင်းတော့လည်းခက်ခဲကြုံတယ်သိတာကဘာလဲခါသားမှာမကောက်ကြဟုတ်တယ်ဗျာခန္ဓာမှုမကောက်ကြရင်ဖွင့်နေမှုဆိုတာအပေါ်လို့လို့ထင်ပါတယ်ဟုတ်တယ်ဗျာအဲအဲ့ဒီဟာဥစဉ်တိုင်းချွတ်တဲ့ခြင်းအကြောင်းပဲအဲအဲ့ဒီအချိန်မှာပုထုဇဉ်စိတ်ကိုမွေးကုန်မှုမှန်တော့ဒီတော့ကတော့ချွတ်တဲ့ကိုချွတ်ရတာပါနေတော့အလင်္ကာတင်ရတယ်မင်းအလင်္ကာငါသာရေးသားမယ်မဟုတ်ဘူးငါတော့ကြောင်းနေမှာတူပဲလို့အဲ့ဒီလိုလုံနေတဲ့ဝိจิตတိုင်းမြေတင်တာဗျာဝိจิตတိုင်းမြေမှာဝိจิตတိုင်းမြေတိုင်းကိုအောင်ပြီးတော့ရှင်းတာအဲ့ဝဲဒီပကြီးလန်းဆံဝဲအောင်မဘုရားဟောဆိုတဲ့ဟာဒီကိုငါတို့ဖတ်ရမှာ။နှုံးမိုးလို့ရှိရင်မဖတ်ရဘူးဆိုပြီးတော့ဘုရားနဲ့တွေ့ခွင့်ကကစ္စည်းဆရာရှင်မှာတော်တော်စမ်းသပ်ခံရတာ။အာစမ်းသပ်အဲ့ဒါနဲ့ပဲအချိန်ကုန်ခဲ့ရတော့ပါပဲခင်ဗျာဒါ။တကယ်ဘုရားနဲ့တွေ့မယ်လို့လည်းလို့ရောအဋ္ဌကထာနဲ့ပဲတွေ့နေတာ။အဲ့ဒီမှာလည်းအခုဘုရားနဲ့မတွေ့ဘူး။အဲ့ဒီကထာကဒီလိုလိုကြီးနေနေလူငယ်တို့လောကမှာပြောစားပြီးမစိုးရင်ကတဏှာလေးရအောင်ပြီးဖတ်လာတာဆက်လို့ပါ။ဘယ်လိုလဲဒါနာဝင်တာလို့